အားလုံးပဲမင်္ဂလာပါ K&PVLOG channel ကနေပြန်လည်ကြိုဆိုပါရစေ။ယနေ့ကျွန်တော်ကဆက်လက်ပြီးတော့ဒီ Star Click ရဲ့ Part 2မှာလိုအပ်တဲ့အကြောင်းအရာတွေတည်တဲ့အကြောင်းအရာတွေကိုပြပြပေးတော့မှာဖြစ်ပါတယ်။ဆိုတော့ယခုကျွန်တော် Star Click website ထဲကကျွန်တော်ရဲ့ account လေးကိုကျွန်တော်ဝင်ထားတယ်။ကျွန်တော်ကနေ့စဉ်အပ်နေရတော့ဒီလောက်တော့ရှိပြီပေါ့နော်။အခုကျွန်တော်ဒီ add တွေမဝင်ရသေးဘူးဒါပေမဲ့ယနေ့သူပေးတဲ့အမောင်းကကြတော့ 0.09 ပေါ့နော်ဒီ advertise ad တွေကို click ပေးတာနဲ့ကျွန်တော်တို့က0အကုန်လုံးclick ပေးတာနဲ့ကျွန်တော် 0.09 ရမှာပေါ့နော်ဆိုတော့ကျွန်တော်ဒီ ad လေးတွေကိုကျွန်တော်ဝင်လိုက်ပါဦးမယ်ဆိုတော့ Sona 0.53 ခုကျွန်တော်တို့လက်ရှိရောက်နေတာက 0.54 နောက်တစ်ခုကျွန်တော်အပ်မယ်နော်နောက်ပြီးတော့ 0.55 0.57 That's 2.58 ဆိုတော့အကုန်လုံးကျွန်တော်ဒီ Saver Membership ကပေးထားတဲ့ app တွေကိုတော့အကုန်လုံးကျွန်တော်ဒီဟာ app ပြီးသွားပြီဒါတနေ့တာအတွင်းဒီ app တွေကိုလိုက်ပြီးတော့ဝင်ကြည့်ရုံနဲ့ကျွန်တော်တို့ဒေါ်လာရမယ့် website ဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့Part 1 video ကကြတော့ကျွန်တော်တို့ဒီ verification အကြောင်းမပြောရသေးဘူးပေါ့နော် verification ကလုပ်ဖို့ကအဆင့်တစ်ဆင့်လိုမယ်ပထမတစ်ဆင့်ကကြတော့ကျွန်တော်တို့ email ကိုပထမ Part 1 video မှာကျွန်တော်ပြသွားတဲ့ email activate လုပ်ပေးဖို့လိုတယ်နောက်တစ်ခုကကြတော့ဒီ mobile verification ပေါ့နော်ကိုယ့်ရဲ့ဖုန်းနံပါတ်နဲ့ဒီ mobile verification အပြည့်စုံလုပ်ပေးဖို့လိုတယ် mobile verification ကကြတော့ကျွန်တော်တို့ဆွမ်းနာဖောင်ပထမ Part 1 video ထဲမှာဒီကျွန်တော်တို့ရဲ့ဖုန်းနံပါတ်တွေကိုထည့်လိုက်ရင်သူကအဲဒီကနေတဆင့်ကျွန်တော်တို့ဒီဖုန်းနံပါတ်ကိုapprove လုပ်ဖို့သူတို့ကုန်းနံပါတ်ပို့ပေးလိမ့်မယ်ကုန်းနံပါတ်ကိုကျွန်တော်တို့ရိုက်ထည့်လိုက်တာနဲ့ mobile verification ဖြစ်ဖို့လိုတယ်ပေါ့နော်ဒီနှစ်ဆင့်ကတော့ပြည့်စုံအောင်ဖြည့်ဖို့လိုတယ်နောက်ပြီးတော့ဒီက paper click app ကကျွန်တော်တို့ဒီနေ့ today work က 0.09 ပေးရပေါ့နော်တနေ့သူတို့ပေးတဲ့အမောင့်ပမာဏကတော့မတူပါဘူးဆိုတော့ဒီPart 1 video မှာ request payout ပုံစံပြပြသွားပြီးတော့ account setting ထဲမှာကျွန်တော်တို့ကျွန်တော်တို့ information တွေကိုဘယ်လိုဖြည့်ရလဲဆိုတဲ့အကြောင်းအရာလေးပေါ့နော် information ပြည့်စုံတဲ့payout ပုံစံသွားတဲ့ပုံစံအစီအစဉ်ကိုကျွန်တော်ပြပြပေးသွားမှာဖြစ်ပါတယ်ဆိုတော့ဒီ start click ထဲမှာကျွန်တော်တို့ဘယ်ဘက်ဘေးမှာ account setting ဆိုတာပါတယ်ဆိုတော့ account setting အောက်မှာ my setting ဆိုတဲ့ဒီခေါင်းစဉ်လေးကိုဝင်လိုက်မယ်ဆိုတော့ခေါင်းစဉ်မှာကျွန်တော်တို့ဒီမှာကဒီမှာအပေါ်မှာအဆင့်နော်အဆင့်5ဆင့်ပါတယ်ပေါ့နော်ပထမက profile ကိုအကုန်လုံးပြည့်စုံဖြည့်ခိုင်းတယ်နောက်ပြီးတော့ bank account နဲ့ payout setting နေနဲ့ပေါ့နော်ဆိုတော့ဒီမှာ username နေရာမှာကိုယ့်ရဲ့နာမည်ပြည့်စုံရင်နောက်ပြီးတော့ date of birth နေရာမှာကိုယ့်ရဲ့ဒီဝေတက်ကလေးကိုထည့်မယ် account ID ကတော့ကျွန်တော်တို့ဖွင့်လိုက်တာနဲ့သူဒီ ID နံပါတ်ကဒါထည့်ကြရမလို့သူတို့တခါတည်းထည့်ပြီးသား company name ကရှိရင်တော့ထည့်ပြီးမရှိရင်တော့ဒီတိုင်း individual အနေနဲ့ဒီတိုင်းထားလဲရပါတယ်တော့ကိုယ့်ရဲ့ email address ကိုထည့်ပေးဖို့လိုမယ်ပြီးတဲ့အခါမှာကိုယ့်ရဲ့ mobile နံပါတ်ထည့်ပေးဖို့လိုမယ်ပြီးတဲ့အခါမှာ address ကကြတော့ကျွန်တော်တို့ဒီမနော်ဘဏ်အကောင့်ကျွန်တော်တို့ဘဏ်အကောင့်ဖွင့်ထားတယ်ဒီကျွန်တော်တို့ဘဏ်စာအုပ်နံပါတ်ရဲ့လိပ်စာကိုထည့်ပေးဖို့လိုတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီ pay out ထုတ်တဲ့ခါကျရင်ကျွန်တော်တို့သူတို့ပေးတဲ့ documentation တွေဖြည့်တဲ့ခါကျရင်သူတို့က tax အနေနဲ့ bank statement တွေတောင်းတဲ့အခါမှာကျွန်တော်တို့ဒီပထမကျွန်တော်တို့ address ဖြည့်လိုက်တဲ့ address နဲ့သူတို့ဒီတောင်းတဲ့ကျွန်တော်တို့တောင်းတဲ့ statement မှာကျွန်တော်တို့ document တွေဖြည့်တဲ့အခါမှာဒီ address ကတူဖို့လိုတယ်ပေါ့နော်ဆိုတော့ say changes ပေါ့နော် postal code ကတော့ကျွန်တော် Part 1 video မှာပြောထားတယ်မသိရင်ရိုက်ချဖို့ပေါ့နော်
ဒီမှာရတော့ password ကကိုဒီမှာ password ပြောင်းချင်ရတယ်ဘဏ် account ကကျွန်တော်မိတ်ဆွေတို့အနေနဲ့တကယ်လို့ဒီကိုမှရှိတဲ့ဘဏ် account နဲ့ပဲဒီကျွန်တော်တို့ pay out ထုတ်ရှင်တယ်ဆိုရင်ကျွန်တော်တို့ဘဏ် name ထည့်မယ်ပြီးတော့ဘဏ် country ဘဏ် account ထည့်တာကြတော့နည်းနည်းတော့ရှုပ်တာပေါ့နော်သူဘဏ်နဲ့တချို့မသိတဲ့အရာလေးတွေကျွန်တော်တို့ဆက်သွယ်ပေးဖို့ဘဏ်မှာဒီ information တောင်းဖို့လိုတာပေါ့နော်ဘဏ် name ထည့်မယ်ပြီးတဲ့အခါမှာ bank country နေရာမှာမြန်မာပေါ့ bank city ကပဲမျိုးလေ bank address ကိုတေချောင်းထည့်မယ် account name ကိုယ့်ရဲ့ account name ထည့်မယ်ပြီးတဲ့အခါမှာသူတို့ IBAN ပေါ့နော်သူတို့ဘဏ်မသိဘူးဆိုရင်ဘဏ်ကို IBAN only if you had ရှိတယ်ဆိုရင်ထည့်ပေါ့မရှိဘူးဆိုလည်းမထည့်နဲ့ account number ထည့်မယ်တော့ branch code ထည့်မယ် swift code ကကြတော့တကယ်လို့ swift code မသိဘူးဆိုရင်ကျွန်တော်တို့ဒီမှာကswift code or KBZ ပေါ့နော်တကယ်လို့ KBZ swift code ဆိုရင်ဒီမှာ KBZ swift code ဒီမှာကျွန်တော်တို့ဒီမှာရိုက်ချလိုက်ရင် swift code တော့ပေါ်ရဲဆိုတော့ဒီ swift code ကိုထည့်လို့ရတာပေါ့နော်ဆိုတော့ကျွန်တော်ကတော့ဘဏ် account နဲ့မရှိတော့ဘူးဒါပေမဲ့ကျွန်တော်ကတော့ဒီ PayPal နဲ့ပဲเนาะ PayPal နဲ့ပဲရှိထားတယ်အဲ့တော့ PayPal email ကတက်ကျွန်တော်တို့ဖွင့်ရတာဖြစ်တယ်အဲ့တော့ PayPal email ဖွင့်ပြီးမှကျွန်တော်တို့ဒီ PayPal email address ထည့်လို့ရတာပေါ့เนาะဒါတော့ PayPal email ကိုထည့်လိုက်ပြီဆိုရင် C changes ဆိုရင်ကျွန်တော်တို့ဒီမှာ PayPal email နဲ့ဒီကျွန်တော်တို့ဒီ website နဲ့ချိန်ပြီးသွားပြီပေါ့เนาะ you have successfully update your pay out setting ပေါ့ဆိုတော့ဒါကကြတော့ဒါဒီ pay out ပေါ့နော် information အပြည့်စုံထည့်တဲ့ပုံစံနောက်တစ်ခုကကြတော့ referral ရှာတဲ့ပုံစံပေါ့နော် referral link ကိုနှိပ်လိုက်မယ်ဆိုတော့ referral link မှာကြတော့ဒီမှာက paper sign get ဆိုတော့ကျွန်တော်တို့ဒီပေါ့နော်saver membership ဆိုရင်သူတို့ကတယောက်ကိုဒေါ်လာ 0.08 ပေးတယ်တကယ်လို့မိတ်ဆွေတို့အနေနဲ့ referral မရှာနိုင်ဘူးဆိုရင် go membership ကိုဒီ upgrade လုပ်ပေါ့နော် upgrade လုပ်ပြီးတော့ upgrade လုပ်လိုက်ဆိုရင်သူတို့က referral တယောက်ကို$1ဒီ$5ပေးတယ်ပေါ့နော် platinum membership ဆို$10ပေးဒါကတော့ referral ရှာပြီးလုပ်တဲ့ပုံစံပေါ့နော်ဒါကတော့ referral ရှာပြီးလုပ်တဲ့ပုံစံနောက်တစ်ခုကကြတော့ကျွန်တော်တို့ဒီ account upgrade ပေါ့နော် account upgrade လုပ်တဲ့ပုံစံတက်သွားမယ် account upgrade မှာကြတော့3နည်းရှိရကျွန်တော်တို့လက်ရှိ free ပေးတာကတော့သူတို့ကဒီပေါ့နော် saver membership ကို free ပေးတယ်ဒီ gold membership နဲ့ platinum membership ကကြတော့ကျွန်တော်တို့ upgrade လုပ်မှရမယ် upgrade လုပ်ရင်ကြတော့ကျွန်တော်တို့ဒီတစ်နေ့ကိုသူကဒီမှာပြထားတယ် saver membership ကကြတော့ဒီကျွန်တော်တို့ကိုပေးတဲ့ advertiser ad တွေကတော့ limit လုပ်ထားတယ်ပေါ့နော်ဒါပေမဲ့သူတို့ကအဲ့ advertiser ကလေးတစ်ခုကို 0.01 ပေးတယ်ဒါပေမဲ့ pay out ကိုကြတော့လည်း limit လုပ်ထားတယ်ကျွန်တော်တို့ဒီပတ်စံထုတ်ရင် limit လုပ်ထားတယ်ဘယ်လို limit လုပ်ထားလဲဆိုတော့အနည်းဆုံး$50မှသာလင်းပြည့်မှသာလင်းကျွန်တော်တို့က pay out လုပ်လို့ရတယ်ဒီကလို့မိတ်ဆွေတို့အနေနဲ့ saver membership မဟုတ်ဘူး gold membership ကို upgrade လုပ်လိုက်မယ်ဆိုရင်ကျွန်တော်တို့က daily work ကအနည်းဆုံးသူက USD $5ပေးတယ်$5တော့ရမယ်ပေါ့နော်အဲ့ဒီအကုန်လုံးသူပေးမယ်ပြီးတဲ့အခါမှာ click တစ်ခုကို 0.01 ပေးတယ် 0.01 ပါ click ပေါ့နော်အဲ့တော့ဒီအနည်းဆုံးကတော့တစ်နေ့ကို$5ရမယ်ပေါ့နော်ဒီကကြတော့နော်ဒီ submit pay out weekly ဆိုတာကကျွန်တော်တို့ဒီပေါ့နော်ငွေထုတ်တဲ့ပုံစံကြတော့အပတ်စဉ်ထုတ်လို့ရတယ်သူကတော့အနည်းဆုံး$10ပြည့်ရင်ထုတ်လို့ရတယ်ပြောသိထားတယ်ဒါကတော့ go membership ပေါ့နော်နောက်တစ်ခု platinum membership ကကြတော့တစ်နေ့ကို$7.5 ရမယ်ဒီ upgrade လုပ်လိုက်ရင်ပေါ့နော်ဒီခါမှာကကျွန်တော်တို့ဆိုတော့ click တစ်ခုကို 0.02 ပေးတယ်ပြီးတော့ request limit ဆိုတော့ကျွန်တော်တို့ပတ်စံထုတ်ရှင်ကြတော့သူတို့ limit လုပ်မထားဘူးပေါ့နော်ဆိုတော့ဒါကတော့တကယ်လို့ go membership ကို upgrade လုပ်မယ်ဆိုရင်ကျွန်တော်တို့ upgrade now လေးကိုနှိပ်လိုက်ရုံပါပဲ upgrade now လေးနှိပ်လိုက်တဲ့အခါမှာကျွန်တော်တို့ဒီမှာကသူက go membership ဆိုရင်ဒီ$19.595ပေးရမယ်ပေါ့နော်သူတို့အရင်ဆုံး$ပေးရမယ်ဆိုတော့ကျွန်တော်တို့ကတကယ်လို့အနည်းဆုံးတစ်နေ့ကို$5ပဲရတယ်ပဲထားအောင်ကျွန်တော်တို့ဒီ10ရောက်ဆိုရင်ဒီ$50ပေါ့နော်$50ဆိုသူတို့ကိုကျွန်တော်တို့က$20ပေးတာနဲ့ကျွန်တော်တို့မှာ$30အမြတ်ကျန်နေပေါ့နော်ဒါကတော့ကျွန်တော်တို့ဒီgo membership ကို upgrade လုပ်ခြင်းပြော
ဆိုတော့အဲ့တော့ Go membership ကို upgrade လုပ်မယ်ဆိုရင်ဒီမှာကကျွန်တော်တို့ဒီလုပ်လို့ရတဲ့နည်းလမ်းက၄နည်းရှိတယ်ပေါ့နော် credit debit card လုပ်မယ် PayPal နဲ့ PayPal နဲ့လုပ်မယ် bank transfer Bitcoin ပေါ့နော်ဆိုတော့ upgrade လုပ်ရှင် upgrade now လို့နှိပ်လိုက်ပြီးတော့ဒီမှာကကျွန်တော်တို့ဒီ upgrade လုပ်ရုံပဲပေါ့နော်တကယ်လို့ဒီ credit နဲ့ debit card နဲ့ upgrade လုပ်ဖို့ဆိုရင်တဲ့ you should receive the confirmation so that upgrade receipt so your payment by email သူတို့က upgrade now လို့လုပ်လိုက်ပြီဆိုရင်သူတို့ email ပို့ပေးမယ်ပေါ့နော်အဲ့တော့the link to upgrade is not opening on your mobile device please use a PC တကယ်လို့ဒီ upgrade လုပ်မယ်ဆိုရင်တဲ့သူတို့ပို့ပေးလိုက်တဲ့ link ကကျွန်တော်တို့ဒီဖုန်းနဲ့လုပ်လို့မရပါဘူးပေါ့နော်တော့တကယ်လို့ PC နဲ့ကျေးဇူးပြုပြီးတော့လုပ်ပေးပါပေါ့နော်အဲ့လိုပြောတယ်ဆိုတော့သူတို့ပေးပလိုက်တဲ့ link တွေကိုကျွန်တော်တို့ကကွန်ပျူတာနဲ့ဖြည့်ပေးရမှာပေါ့နော်ဆိုတော့ဒီမှာကတကယ်လို့ကတ်နဲ့လုပ်မယ်ဆိုရင်ကျွန်တော်တို့ဒီမှာက email နံပါတ်ရိုက်ထည့်မယ်တကယ်လို့visa ကတ်တွေပါရရှိမယ်ဆိုကျွန်တော်တို့ကတ်နံပါတ်တွေရိုက်ထည့်မယ်ဆိုတော့အဲ့ဒီဟာနဲ့ပေးဆိုပြီးတော့ပေးလိုက်ရုံပါပဲဆိုတော့ 90.95 ပေါ့နော်ဒါတော့ upgrade လုပ်တဲ့နည်းဒါက visa ကတ်နဲ့ upgrade လုပ်တဲ့နည်းပုံစံပေါ့နော်ဆိုတော့ဒါကတော့ဒီ upgrade လုပ်တဲ့ပုံစံပေါ့နော်ဆိုတော့အားလုံးပဲဒီကျွန်တော်ရဲ့ဒီ star clip မှာလိုအပ်တဲ့ share let တွေနဲ့ဖြစ်ရမယ့်ပုံစံတွေကိုကျွန်တော်သိသလောက်ပေါ့နော်ပြောပြပေးသွားတာဖြစ်ပါတယ်ဆိုတော့နောက် part 3 video မှာstar clip မှာဘယ်လိုငွေထုတ်ရမလဲဆိုတဲ့အကြောင်းအရာကိုပြောပြပေးသွားမယ်ပြီးတဲ့အခါမှာ Go membership upgrade လုပ်တဲ့အစဉ်စဉ်ပုံစံကိုပြောပြပေးသွားမှာဖြစ်တယ်ဆိုတော့အားလုံးပဲကျွန်တော်ရဲ့ video ကနေပြီးတော့ဘုဒ္ဓတာတွေရရှိမယ်လို့မျှော်လင့်ပါတယ်ဆိုတော့အားလုံးပဲကျွန်တော်ရဲ့ video လေးကိုကြိုက်နေတတ်တယ်ဆိုရင် like and subscribe လေးလုပ်ခဲ့ကြပါအားလုံးပဲကျေးဇူးတင်ပါတယ်